မင်းတို့တွေအသက်16စက္ကွန်အရွယ်လောက်မှာလူတစ်ယောက်ကိုမင်းတို့အရန်ချစ်မိကြတယ်အဲ့ဒီလူကလည်းမင်းတို့ဘဝရဲ့အချစ်ဆုံးလူအဖြစ်ဖြစ်နေလေဒါပေမဲ့ခုလို့ရှိအဲ့ဒီလူမင်းတို့ဘယ်တော့မှပိုင်ဆိုင်ရမှာမဟုတ်တကယ်လို့အသက်16စက္ကွန်လောက်မှာလူတစ်ယောက်ကိုချစ်ပြီးတော့အဲ့ဒီအချစ်ဆုံးဆိုတဲ့သူနဲ့အခုအချိန်မှာအတူတူရှိနေဝင်ရမယ်သူနော်အဲ့လိုလူကဒီကဘာမှာကာကောင်းလူသားတွေလည်းတယောက်ပဲပါစံတော့အရင်နဲ့မပိုင်ဆိုင်လိုက်ရတဲ့ပါစံတော်များတယ်အဲ့ဒါတကယ်အမှန်တရားနော်အမှန်တရားbody, body, body,